ဒီမှာပစွန်ကျွန်မမာလာလာရပါပြီရှင်ဒါကြတော့ချက်ပါလူချင်းမှာမင်္ဂလာပါကြည့်ရှိသူဒီနေ့တော့ဆိုင်လေးအရန်လာတယ်လမ်းမကြည့်နေပေးပါကားလေးကြားတယ်ကားလေးကြည့်နေရောမကြားကားလေးကြားကားလေးရမ်းများမယ်ဘိုက်စာလို့ဝင်စားမယ်ဘာစားတာတွေရှိတယ်ဘာမင်းနူတွေရှိတယ်လိုက်ကြည့်ပါလို့ပြောချက်ပါလေသွားမယ်လိုက်ကားစီးလို့ရတယ်ကားပေါ်တက်ပါမြန်မာပြည်သွားမယ်လိုက်မလားနေလိုက်မယ်သွားဒီလား open နေတာအေးဒါစပင်းရဆိုင်ဘာတူတယ်ဒီပါ तू စပင်းရဆိုင်ကြီးရှိသူကြီးဒီမှာသမင်းစားတော့ဆိုင်ထင်နေတာမဟုတ် तू ကပထေတူလေဒါစပင်းရတယ်ဒါသမင်းစားလေအေးကကြီးရှိသူလာမှာဆိုင်နေရအရန်စိုးပါဘူးဒီမှာပါရေကန်တော့မှငားတွေမွေးထားတယ်ကဲမမတို့စီကထိုင်ဖို့နေရာရှာမယ်ပြီးတာဒီမှာတငယ်တွေကကျမကိုအော်လာလာကောက်နေတာပေါ့နော်ဆိုင်လေးကြည့်လိုက်ကြည့်ရှိသူပါရာစုပ်ဖြီးစိတ်ကိုကြည်နူးစေတယ်ရေတခွန်လေးပါရှိပါလေရှင်ဒီမှာပစွန်ကျမမှားလာလာရပါပြီရှင်ဒါကြတော့ချက်ပါလူချင်းမှာဒါကကြတော့ချက်တောင်မှန်ပါရှင်မုတ်တီရမယ်နော်လက်စကားပါဒီမှာလာချပြီဒါကြတော့တင်မော်ဒီပစွန်အစိမ်းထောင်ပါရှင်အရန်စိုက်တဲ့ကြည့်ရှိသူလက်စကားပါတူတူစော့ကားမယ်ဒီမှာကျွန်မမှားထားတယ်မီနူတွေပေါ့နော် Oh my god so အရန်ကောင်းနေကျစ်စူတွေပါတိုးစရာလည်းပါတယ်ဒါမုတ်တီပါနော်ကဲလာစော့ကားပါဆိုဝါဘူးကျစ်စူဒါတင်မော်ဒီထောင်းပါစေကိုတိုင်းလည်းထောင်းနေဆိုင်မှာလည်းထောင်းစော့ကားနဲ့နော်လာစော့ကားပါကျစ်စူရေကျမလက်ရတော့မမှီဘူးပေါ့နော်ကျမလက်ရအရင် professional ဖြစ်တယ်ဒါပေမဲ့လည်းဆိုပါအောင်ကဲစားလိုက်ပါမလေးရန်ကောင်းတာပဲကျစ်စူရေOh my god အရန်စော့ကားလို့ကောင်းပါလေလို့နော်အေးစီစီဘိုက်စာနဲ့ဝါလာပေါ့နော်ဒါတော့ကျမသမီးပါသူကလည်း Oh my god ပါပဲတဲ့ကဲကျမလည်းဆွဲပါတယ်ဒါကြောင့်စီဖူးအချင်းကြီးနဲ့တူစားတယ်ဟိုသူအချင်းကြီးတွေကချို့သွားတော့မစိုက်လို့လေအဲ့ဒါကြောင့်ကျမစီဖူးအချင်းကြီးနဲ့တူစားပါတယ်ဒါကြောင့်တော့ပစုံအစိမ်းပါချစ်ရှိသူအရန်ကိုဖြစ်သွားတာပေါ့နော်其实对耶怎么说嘎老鸡鱼被伊扎念啦你干嘛来水的信耶哎呀水吧嘞那要打不能都给啥端耶说嘎啦不能其实对怎么说的微微贵水给吧嘞信其实对耶你干嘛来说嘎嘛说嘎呗嘿嘿嘿基本上用跟你理路呗喏给的嘛打咯够不看你比不能怎么都说嘎你的不过呢他们三位都要说咯ကားတော့သွားမယ်အိတ်ပြန်ပါမယ်ကားတော့စပယ်သွားညံ့ပထမကျမထင်တာဒီကားထဲမှာဆိုင်ပေါ့နော်စားတော့ဆိုင်ပေါ့နော်နောက်ဘယ်ဟုတ်မလဲအပေါ်တက်သွားတာစပယ်ညာဆိုင်ပါရှင်စပယ်ရတော့ကားထဲမှာညံ့လာပေါ့ပြန်ဆောင်းအောင်မယ်လူတွေအများကြီးရှိနေတယ်စပယ်ညာတာတော့တငယ်တွေပေါ့နော်ကျမတို့ဘေးမှာတငယ်ပြောက်ရှိနေတယ်ကျမထိုင်နေတာကစ္စတာမများတော့စောက်ရတာပေါ့နော်အမလေးကျမတပိနာတကယ်အချိနော်အင်္ဂလိပ်ကြီးပြောစင်စပင်ညက်တဲ့တငယ်လေးတွေကတော့အစင်ပေါ့နော်ကဲဘာမှလို့စီရတော့စပင်ညက်ဖို့နေရာရောက်နေပါပြီအရင်ကေပါပဲမပြောင်းလဲပါဘူးမကျဲ့သေးပါဘူးကဲတော့ပြီးသွားပြီပေါ့နော်ရှစ်သူရေညားမောင်းသွားတယ်စပင်ညက်တာနဲ့ပေါ့နော်ဘယ်ချိန်ကလေးအရမ်းမသိမမှတ်မိတော့အချိစပင်ညက်တာပေါ့နော်အခုတော့အိပ်ပြန်တော့မယ်စပင်ညက်ထားတာဘယ်လိုနေလဲစင်ပြီလားအဲညနေသွားပြီသွားတော့မယ်အဆအဆုံးကြည့်ပဲတဲ့ကျေးဇူးများရင်တပါတယ်ဘိုင်ဘိုင်နောက်ဗီဒီယိုဖိုင်မှာဆုံးမယ်ညံနေရပါမယ်